ဘဝမှာကြီးကျယ်စေတဲ့ကြတဲ့ချင်းဆိုတာလူတိုင်းမှာရှိတယ်။တယောက်တည်းပဲနေချင်တယ်။သူနဲ့မှလည်းစကားမပြောချင်ဘူး။မောင်နဲ့မှပဲနေရင်တွေးထဲမှာနှောနေချင်တယ်။ငါဟာဒီလိုချင်းမျိုးကနေရုံမထွက်နိုင်တော့တဲ့လူမျိုးလား။ငါဘာကြီးလုပ်နိုင်ခဲ့လဲ။ဘာလုပ်နိုင်ခဲ့လဲဒီချီနေရနေဒီချီနေတီအရင်ကရောလုံးဝနေတယ်။ဘာပါလုံးဝနေတယ်